အားလုံးမင်္ဂလာပါဒီနေ့လည်းဒီ channel မှာမစ်ဆင်းများအားလုံးပဲပေါ့နော်ကျွန်တော်မစ်ဆင်းများအားလုံးပဲဒီနေ့ရတဲ့တပတ်စာပြေးသွားပြီဖြစ်လို့နောက်လာမယ့်တပတ်စာတော့ကျွန်တော်ဖုန်းလိုင်းလေးကိုတင်ပြပါမယ်အဲ့တော့ဖုန်းလိုင်းတော့ site ကြီးကိုပေါ့နော်မတင်သေးခင်မှာကျွန်တော်တနည်းနည်းလေးပေါ့နော်ကိုရမ်းမတင်နေနေမှာဒီလိုဒီခဏပေါ့နော်ခြေရင်းခွင့်လာဖြစ်တဲ့အတွက်ကြောင့်ဒီ site ကြီးကိုတော့အရင်အဆုံးပေါ့နော်အချိန်မီအောင်လို့ပေါ့ပြောနေဆိုရင်အချိန်မီလေးလေးပေါ့နော်ကြည့်ရှုပြီးတော့ထိုးနေအောင်လို့ဒီ site ကိုအရင်တင်ပြလိုက်ပါခင်ဗျာအခုဒီကနေ့ကတော့ဒီပတ်မှလည်းတက်နေတော့ထဲပဲပေါ့နော်။ရထားတယ်ရှားထားတယ်ပေါ့နော်။ဒီကတော့ဒီပတ်မှလည်းကျွန်တော်လုံးနဲ့ကျင်းနဲ့တော့ကတ်လဲသွားတာပေါ့နော်။အဲ့တော့ဒီပတ်မှလည်းတန်ဆန်းရဆန်းနဲ့ဖြစ်ဖြစ်အပေါ်တော့ဘူးပေါ့နော်။ခစားခြင်းနဲ့ဆိုရင်တော့တက်နေတော့ကျွန်တော်ကတော့ရှားပေးထားပါတယ်ခင်ဗျာ။အဲ့တော့ exercise လေးပေါ့နော် message ကိုကြည့်ကြည့်ပေါ့နော်။ပြီးပြီးတော့ကစားနေမှကစားပြီးဆုံးဖြတ်လို့လည်းရပါလေ။အဲ့တော့ဆိုင်သွားလာတာဘယ်လိုမျိုးလဲဆင်းထားလဲဆိုရင်ဒီမှာရှိတဲ့ပုံးရဲ့ပုံးကိုပြည့်ရထွက်လာတယ်ပေါ့နော်။ဒါစီတဲ့ဘယ်နဲ့ဒီလိုနှလုံးပေါင်းစဉ်ဒီနှလုံးပေါင်းလို့တော့ပါရတယ်ဆိုရင်ပေါင်းခြင်းပြီး6ဆူတာရပါတယ်ဒီကတဲ့ဘယ်မှာဒီတိုင်းနဲ့ဒီမှာရှိတဲ့တင်းနဲ့ဒီမှာရှိတဲ့အထိတ်စီးတစ်ပင်နဲ့တော့ပေါင်းမယ်ပေါ့ပေါင်းလိုက်တော့လည်းပါရရတယ်ဆိုရင်ပေါင်းခြင်းက6လေးရပါတယ်အဲ့တော့အပေါ်နှစ်ပင်မှာခုလိုမျိုးပေါင်းခြင်း6ပေါင်းခြင်း6ဒီလိုမျိုးအတွားလာလေးကိုရှိခဲ့လို့ဒီမှာရှိတဲ့3နဲ့ဒီဒေရဲ့ဒီဒီတော့ဒီနေ့ခလာမယ်ပေါ့နော်ထိတ်စီးတစ်လုံးနဲ့ပေါင်းခြင်းပြီးတယ်ပေါင်းခြင်းကပါပဲရတယ်ဆိုရင်ပေါင်းခြင်း6ဆူရပါတယ်ရနေရလို့ဆိုတော့ဒီလိုတစားပုံစံအတော်လာလို့ပေါ့နော်။ဒါပထမတော့မှာဆိုရင်3ချီလေးပါဆိုလို့ပေါင်းခြင်းဆိုတဲ့6ဖြစ်အောင်တက်စီနေရာကဒီမှာဆိုရင်3ထပ်ဆိုပြီးတော့ဒီလိုဆင်းနေပေါ့နော်။ဒီရတဲ့ပုံမှာဒီတိုင်းနဲ့တက်စီလေးပါဆိုလို့ပေါင်းခြင်း6ဖြစ်အောင်တက်စီနေရာက5ထပ်ဆိုပြီးတော့ဒီတပုံမှာပုံခဲ့တယ်ပေါ့နော်။နောက်တစ်ခါတော့3ချီလေးပါဆိုလို့ပေါင်းခြင်း6ဖြစ်အောင်ဆိုရင်တက်စီနေရာက3ဆိုတော့ပေါ့နော်။တက်စီတစ်လုံးပိုင်းကိုဆက်ပြီးတော့စာပန်အရာပေါ့နော်။ကြာပြရမယ်ဆိုတဲ့အတွက်စာပန်အရာဖြစ်ပါလေခင်ဗျာ။ဒါထိုင်းလာလို့ရတာတုံးထိတ်ချီကိုပြင်ထားတယ်ပေါ့နော်။ဒါဆိုတော့တုံးထိတ်ချီရလို့ဒီကပ်3ကိုကနန်းလေးလေးမှာပေါ့နော်။အပါများပါတယ်။ဒါတော့နောက်ထပ်အလေတိုင်းတိုင်းကိုကြည့်လိုက်ရအောင်လို့။အလေတိုင်းကဘယ်လိုမျိုးလုပ်ရထားလဲဆိုရင်3ရယ်4ရယ်9ရယ်ဒီတုံးလေးပေါင်းတာပါ။ဒီတုံးလေးပေါင်းလိုက်တော့ပေါင်းခြင်းပြီးပါဝင်လဲဆိုတော့ပေါင်းဝင်ပါတယ်။ဒီနေ့တစ်ပွဲ4 3 9ပေါင်းပြန်တော့လည်းဒီနေ့တစ်ပွဲမှာလည်းပေါင်းခြင်းပြီးတုံးဆူရမယ်ရပါတယ်ပေါ့နော်။ဒါတော့အစားအသောက်လာကတော့အထမထိစီလိုက်အတိုင်းလေငါငါတက်ကဲကျွန်တော်ရဲ့ဒီထွက်လာမယ့်အလေတိုင်းကျွန်တော်ရဲ့ပေါင်းလိုက်လို့ဆိုရင်ပေါင်းခြင်းနေရယ်၃ဆိုရင်ပေါင်းခြင်းနဲ့ဆက်ပြီးတော့ညာနေရမယ်ဖြစ်နေရမယ်ဆိုတော့အတွက်ဆိုင်ပါတော့အဲ့တော့ပထမထိမှာဆိုရင်၄ရှိပြီးသားဖြစ်လို့၄တုံးကနှလုံးပေါင်းလို့ပေါင်းခြင်းက၄ရှိပြီးသားဗျာဒါတော့ဒီရဲ့၃ဆိုရင်ပေါင်းခြင်းဖြစ်အောင်ဆိုရင်ထိစီအလေတိုင်းညာကဘာတလုံးစင်းပြရမလဲဆိုတော့ကိုယ်တလုံးပေါ့နော်အလေတိုင်းကြပြရမယ်ဆိုပြီးတော့ကိုယ်တလုံးဒီရဲ့ပထမတစ်ပုံကြတယ်ဒုတိယတစ်ပုံကဒီတိုင်းတုံးဝင်လေးပေါင်းလို့ပေါင်းခြင်း၄ရှိပြီးသားဒီပေါင်းခြင်းဆိုရင်3ဖြစ်အောင်ဆိုရင်ဒီအလေတိုင်းမှလည်းဒီတစ်ခုမှာ4အလေတိုင်းရှိပြီးတော့စင်ခဲ့ပြီးတော့3ပေါင်းခြင်းဖြစ်ခဲ့တယ်ပေါ့နော်။အဲ4အလေတိုင်းကလည်းနှစ်ပင်တစ်ချောင်းဝင်နေတယ်။နောက်ထပ်တစ်ပင်ကတော့ပေါ်ကစားရမယ့်အပင်ပေါ့နော်။ဘာတစ်ပေါင်းလိုက်တော့ပေါင်းခြင်းဒီ6ရှိပြီးတာ6ရတယ်ပေါ့နော်။အဲတော့ပေါင်းခြင်းရမယ့်ကဏ္ဍက3ပေါင်းခြင်းရမှာဆိုတော့6ပေါင်းခြင်းရှိပြီးတာဆိုတော့အလေတိုင်းညာကဝင်ပြရမယ့်တစ်လုံးကြီးခုံတစ်လုံးဝင်ပြတယ်လို့ဆိုရင်တော့အဲအလေတိုင်းညာကဘာပေါင်းခြင်းလဲမှတ်မယ်ဆိုရင်3ပေါင်းခြင်းပဲမှတ်မယ်ပေါ့နော်။စာပိုင်းရဆိုရင်လည်းခုံတလုံးအလေတိုင်းများကစင်ပြရမယ်ကြာပြရမယ်ဆိုတဲ့အတွက်ဆိုင်ပေါ့နော်အဲ့လိုမျိုးကဒါတော့နောက်ထပ်နောက်ပိတ်တိုင်းမျိုးပေါ့နော်ဒါဒီတကွက်ကတော့ပြီးတော့မှာပေါ့ဒီတိုင်းကတော့နောက်ထပ်တစ်ခါကဘယ်လိုမျိုးလေးရလဲဆိုတော့ဒီမှာရှိတဲ့ငားနဲ့ရောရဲ့ထွက်လာမယ့်ဒီနောက်ပိတ်တလုံးနဲ့ပေါ့နော်ဒီနှလုံးပေါင်းတာပေါ့ဒီနှလုံးပေါင်းလိုက်တော့ပေါင်းခြင်းပြီးပါဝင်လို့ဆိုရင်နှေးပေါ့ပေါ့နော်ဒီလိုတွေမှာလည်းဒီတော့ကတိုင်းရင်ဒီမှာရှိတဲ့ချောင်းနဲ့ဒီအပိတ်တလုံးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းပြီးဘာပဲဝင်လို့ဆိုရင်လေးဆိုတဲ့ပေါင်းခြင်းဝင်ပေးတယ်ပေါ့နော်အဲတော့ဘောတပင်နဲ့လေးဒုတိယတပင်နဲ့လေးဆိုတော့ဒီမှာရှိတဲ့ချောင်းနဲ့ပြီးဘယ်လိုလဲထွက်လာမယ်ပေါ့နော်အပိတ်တလိုင်းနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းပြီးလေးဆိုတဲ့ပေါင်းခြင်းကိုပဲဆက်ပြီးတော့ဖြစ်နေရမယ်ကြာနေရမယ်ဆိုတော့တတ်ဆိုင်ပေါ့နော်ဒီတော့ကြောင့်ပထမပိုင်းမှာဆိုရင်ကိုးရှိပြီးသားဖြစ်လို့ပေါင်းခြင်းဆိုတဲ့လေးဖြစ်အောင်အပိတ်ရကဘာပဲဆိုပြီးတော့ဆင်းပေးတယ်ပေါ့နော်အဲတော့ပထမတစ်ပိုင်းမှာလည်းဒီလေးပဲပေါ့နော်ကောင်းထိုင်စီကိုယ်လေးဟာမဟာနောက်ပိနေကောင်းကောင်းဆိုရဲတော့ပေါ့ပေါ့ဒီမှာတက်တဲ့ငမကိုပဲစကန်ရအောင်ပြေးခဲ့တာဒီနေ့ကမှကြည့်လဲဆိုရဲ6ရှိပြီးသားဗျာအောင်ချင်းဆိုရဲ၄ပြောင်းအပိနေရာက၈အပိဆိုပြီးတော့ပေါ့နော်စင်ပြေခဲ့လို့ဒီနေ့ကမှကြည့်လဲဆိုရဲမဟာထိုင်စီကိုယ်အလေးတိုင်း၈နောက်ပိနေ၅ကို၈ဆိုတော့ပေါ့ချစ်ချင်းမျိုးပေါ့နော်စကန်ကတော့အမောနှစ်ပိလုံးမှာဒီလိုမျိုးစင်ခဲ့တဲ့အတွက်လာလို့ရှိပါတယ်ခင်ဗျာအဲ့တော့ဒီနောက်ဆုံးကတော့ကစားရမယ့်အပင်မှာဆိုရင်6ရှိပြီးသားဒီလိုပေါင်းခြင်းဆိုတဲ့လေးဖြစ်အောင်ဆိုရင်အပင်နေရာက8ဆိုရဲပေါ့နော်အပင်ကလေးကိုစင်ပြရမယ်ဆိုရဲ
ပြဿနာလိုင်းပေါ့နော်အဲ့တော့အလုပ်လည်းရပြီကျွန်တော်ထိုင်လည်းရပြီအလေတိုင်းလည်းရပြီဆိုတော့ခဏကိုထုတ်လိုက်လို့ဆိုရင်ဘာရမလဲဆိုတော့စော်ပင်နဲ့ရေးပြလိုက်လို့ခင်ဗျာဆက်စားလို့ဖြစ်သွားအောင်တော့ဖိစီခေါ်အလေတိုင်းရှင်းတော့ပြင်းတယ်တော့ခေါ်ရှင်းဆိုရဲတဲ့ပေါ့နော်ပထမအဦးဆုံးဒီ website ပြင်ရနေမှာတကွက်ကိုဖတ်ထားတယ်ရထားတယ်ပေးထားတယ်ပေါ့နော် website ဘာကြီးလဲဖြစ်ပါလားခင်ဗျာပြီးတော့ကျောင်းလုပ်တဲ့အကြောင်းပြချက်ဆိုရင်ဒီတကွက်ရမယ်နောက်ထပ်ဒဲတကွက်ရှိပါအောင်လေဒီဘက်ချက်မှာဆက်ခါနဲ့ဆက်ပြီးတော့ပြပြီးတော့ပေါ့နော်ဒီနောက်ထပ်တကွက်ဒဲတကွက်ကိုလည်းဆက်တဲ့ဆက်ပြီးတော့ကြည့်ကြပြပါအောင်ပြောချင်ပါတယ်ခင်ဗျာဒီနောက်ထပ်တကွက်ဒဲတကွက်ကိုမပြခင်ပေါ့နော်မရှိဘူးအရင်ကချက်ပြပြချက်ဆိုလို့တခုကတော့ဒီလိုဆိုမှာဒဲဒဲပေါ့နော်ဒီဒီကဏ္ဍထိုးတယ်လို့ပဲဒီဒီကဏ္ဍနဲ့ဒီလိုဆိုမှာဟာရခဏနဲ့ဆွေးနွေးရပါမယ်ဒီလိုဆိုမှာအခုကတော့မေးစင်များကတော့အားလုံးပဲဒီဒီတာပေါ့နော်ဒီဒီလေးကိုကျေးဇူးရှိနေတယ်ပေါ့နော်မေးစင်များလည်းကနေမှာအတူတူတော့မေးစင်များပါတယ်ဆိုရင်စက်တယ်ကြရအောင်လို့ထပ်မံပြီးတော့အတူထုံးလေးပြပြပေးလိုက်ထားပါခင်ဗျာအသေးစိတ်လေးလေ့ကျင့်နေဆိုတော့ဒီဘက်ကနေပေါ့ကိုဆက်ပြပြပြီးတော့မေးလို့ရပါတယ်ဒါကြောင့်ဆိုမှာဒီဒီလေးဖြစ်တဲ့ဒီဒီတာဖြစ်လို့အဲ့တော့တနည်းလို့လို့မှာတော့ဒီဒီလေးဖွင့်လာဖြစ်တဲ့ကြောင့်မေးစင်ကလည်းထိတ်ချလာလို့ဖြစ်ဖြစ်ကွန်မရှင်ရောင်းပြန်ပြခြင်းလို့ပြောဆက်ပြခြင်းလို့ဆိုရင်တော့ကျွန်တော်ဗိုင်ဘာဖုန်းနံပါတ်2ဒီနံပါတ်နဲ့တူတူပါပဲဒီနံပါတ်တစ်လုံးနဲ့အတုံးပြည့်တယ်ပေါ့နော်3989686999ဆိုတဲ့တူတူမျိုးနဲ့ပြည့်ရဲ့ဗိုင်ဘာနံပါတ်ကိုမှတ်ပါစေရဲ့အားလုံးလုံးမေးစင်ရလေကြီးဆက်ချဆော့ပြတ်ဆက်ပြနိုင်ပါတယ်ခင်ဗျာဒီလိုမျိုးမှာကတော့အရောကတော့900အစားပါတော်ပါလေ server နဲ့အပြည့်အဝလေးပြည့်လို့ပြပါတယ်ခင်ဗျာအဲ့တော့ message လေးပဲပြီးခဲ့တဲ့ဘက်မှာထိုးခေါ်တဲ့ message လေးပြီးအပြည့်ပြီးတော့ဖြစ်တယ်လို့ပေါ့နော်တူတူကစားကြတဲ့ message များအားလုံးကိုကျွန်တော်ဒီမှာအရောစားလိုက်လို့ကြည့်ပါမယ်နော်ဒီလိုမျိုးကံပြောတယ်ဒီလိုမျိုးလေးမှန်မှန်တကယ်လို့ပြလို့ပြရဲစွာလေးတွေလည်းဒီလိုမက်ဆေ့များပေါ့နော်ကိုယ်ရင်းနှောင်းစားလို့လည်းဒီခုဒီကလာတိတက်လာတဲ့မက်ဆေ့များရောဒီခုဒီကမှာစတင်ပြီးတော့ဒီကနေ့စတင်ထိုးတဲ့မက်ဆေ့များလည်းအားလုံးပဲအပြည့်ဆုံးဖြစ်ပါတယ်ဒီလိုကြောင့်ပြင်စားတယ်ခဏခူးချင်းလို့ဆိုရင်ဒီလိုကြည့်လို့ဒီစိတ်ချတာဖြစ်တာစိတ်ချဆောင်ဖြစ်တာစက်တဲ့ခဏခူးရပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဒီမှာခဏခူးမယ်ဆိုရင်ဒူတီမာလေးပေါ့နော်ဒီစီမာလေးပဲခွဲထားကြည့်ဖို့ပြတာနဲ့ဒီရဲ့ commission ကိုငါ့ဟန်နေလည်းပြန်ပြီးတော့ပေးတယ်ပေါ့နော်။တက်မှတ်ထားတဲ့နှုန်းထားလေးတွေတိုင်းနဲ့တောင်းလို့ပြတယ်ဆိုရင် commission ချတာတိုင်းနဲ့ပြန်ရမယ်။တောင်းလို့ပြရမယ့်စီများပေါ့နော်။ဒီသားလေးဖြစ်ဖြစ် commission ရောက်ပြန်နေတဲ့ဒီရောက်ဖြစ်ဖြစ်မူတူမဆိုကိုယ်လိုမျိုးအခွင့်အရေးလေးတွေရရှိမှာဖြစ်ပါခင်ဗျာ။ဒီဒီမှာရရှိတဲ့အခွင့်အရေးတွေတိုင်းနဲ့ပေါ့နော်။ဒီဒီမှာလည်းပေးထားပါခင်ဗျာ။အဲ့တော့ message များအနေနဲ့မိမိထိုးချေတဲ့အများကြီးများလို့ရောင်းဝယ်တက်တက်ပြီးပေါ့နော်။commission တွေကလည်း600ကနေ689713345စတဲ့ဖြစ်ပေါ်နော်ပြီးလို့ပြီးတော့ရရှိသွားနိုင်တဲ့အခွင့်အရေးလေးကိုလည်းခရီးစဉ်ကနေထိုးတဲ့ message တွေနဲ့ဒီလိုအတိုင်းမျိုးပေါ်နော်ထပ်ပြီးအကျိုးခံစားဖို့ရှိအောင်ဖြစ်တဲ့အတွက်ကြောင့် message တွေလည်းဒီလိုထိုးတဲ့အတိုင်းမျိုးစတင်အကျိုးခံစားဖို့ရရှိအောင်ပါခင်ဗျာဒီဘက်ကကနေများထိုးခြင်းနဲ့ commission ရောင်းများပြန်ပြီးတော့ထိုးခြင်းနဲ့ဆိုရင်ဆက်သွယ်နိုင်ပါတယ်အချိန်ကတော့ဒီမှာခင်ပေါ်နော်နှိမ့်လေလေးပြောပါရစေနှိမ့်လေတစ်လ50အထိရပါတယ်တစ်လုံးကလေးလေးပေါ်နော်နှိမ့်လေတလ50ဒီ16ရက်6လ950ဒီတလ50ဒီကနေဖြည့်ရှင်လေးရရှိပါရခင်ဗျာအဲ့တော့အမေစီများလေးနဲ့ပတ်စံလေးမတိုင်းခင်ဒီကျွန်တော်ကျွန်တော်တက်ထားတဲ့ခဏလေးကိုဖတ်ရအောင်ပါဖြစ်ဖြစ်အခြားတော့မေးစေတဲ့တဲ့ယူပီကနေကိုမဆိုလာရခင်ရပါဘူးဒီရှိတဲ့ဘာဒီတဲ့ဘာထိုင်မှာလို့ပေါ့နော်ဒီလိုကနေထိုးနေတဲ့ဒီလိုကနေထိုးထားချတဲ့မေးစေများလည်းရှိပါတယ်အဲ့တော့ဒီဟိုဟာပေါ့နော်စလေးတလေးကိုဖတ်ရအောင်ပါလို့လာရခင်နဲ့ထိုးအရာပါခင်ဗျာအဲ့တော့ဒီဒီကနေလေးဒီကိုကိုချင်းလာစားပြီးတော့အရောင်းလက်ခံနေပါလို့နော်အဲ့တော့နောက်ထပ်တစ်ခွက်ကိုကြည့်လိုက်ရအောင်နော်နောက်ထပ်တစ်ခွက်ကကျတော့ဂလိုရီလေးစင်ပြလာလို့ဆိုရင်6ပဲဒီရထောက်လာမဲ့ထင်းစီတစ်ခုရဲ့ပေါင်းရင်းကိုယူအောင်ပါနော်အဲ့တော့ပေါင်းရင်းကိုယူလိုက်တော့ဘာရလဲဆိုရင်ပေါင်းရင်းဒီ300ပါလေဒုတိယတစ်ခွက်မှာလည်းဒီလိုပဲ308ပဲထင်းစီရဲ့ပေါင်းလိုက်လို့ဆိုရင်ပေါင်းရင်းဒီ300အရပါလေအဲ့တော့ကျွန်တော်ဒီတတိယတစ်ခွက်ရောက်ပါလိမ့်မယ်ဒီအတိုင်းနဲ့ဒီကိုရေတော့ထိုင်ပြီးတလုံးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းပြီး300နဲ့ပေါင်းခြင်းနဲ့ဆက်ပြီးတော့ဝင်ရမယ်ဆိုတော့ဆက်ကြရအောင်နော်အဲ့တော့ပထမတစ်ပုံပြောကြည့်မယ်ဆိုတော့6ပေါင်းတော့ပေါင်းခြင်းပြီး300ရှိပြီဒါပြီးတော့300နဲ့ပေါင်းခြင်းရအောင်ဆိုသိရှိရတာဟိုနေရာတိုင်းနဲ့300ထိုင်ပြီးဆိုပြီးတော့ရှင်းရအောင်နော်ဒီနေ့တစ်ပုံမှာလည်း308ပေါင်းတော့ပေါင်းခြင်းရှိရှိပြီးဒါပြီးတော့300နဲ့ပေါင်းခြင်းရအောင်ဆိုသိရှိရတာ5ထိုင်ပြီးဆိုပြီးတော့ဒီလိုလေးပေးခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီတတိယတစ်ပင်ရောက်သွားဆိုင်မှာလည်းဒီတိုင်းနဲ့တကူပေါင်းလိုက်တော့ပေါင်းရင်းဒီ300ရှိပြီလားပြီးတော့ပေါင်းရင်းဆိုရင်300အောင်ဆိုရင်ထိုင်စီရာကကျွန်တော်တို့ပေါင်းဆိုရဲပေါ့နော်ထိုင်စီတစ်လုံးပိုင်းကိုစင်ပြရမယ်ဆိုတဲ့သွားဆိုင်လိုင်းကိုထပ်မံပြီးတော့ရရှိထားတယ်ပေါ့နော်အဲ့တော့ကျွန်တော်သွားဆိုင်နှစ်ခုလုံးမှာတော့ဘာထိတ်တွေပြန်ဝင်နေလဲဆိုရင်300ထိတ်တွေပြန်ဝင်နေပါလေ300ထိတ်စီတွေလည်းရတယ်ပေါ့နော်အဲ့တော့အလယ်ရန်ရအောင်ဘယ်လိုမျိုးလေးကွဲပြားသွားမလဲဆိုတာကိုကြည့်လိုက်ရအောင်ပေါ့နော်အလယ်ရန်ရတော့ရေရွှေရှင်းရှင်းလေးနေအောင်ပေါ့နော်လိုင်းလိုင်းလေးကိုရှာထားလိုက်ရအဲ့တော့
ငါရေဒီကလေးရေကျွန်တော်ထွက်လာမယ်အလေးတိုင်းတစ်လုံးရေဒီလိုမျိုးပေါင်းချင်ပါတယ်ဒီတော့ပေါင်းလိုက်တော့ပေါင်းချင်ပြီဘာရလာလဲဆိုတော့ရှစ်ဆိုတော့ပေါင်းချင်ရပါတယ်ဒီကဒီမှာဒေတာရေဒီမှာရှိတဲ့6ကဲ3ရေ9ရေပေါ့နော်ဒီတော့ပေါင်းလိုက်တော့လေဘာပဲရလဲဆိုရင်ရှစ်ဆိုတော့ပေါင်းချင်ရရတယ်ပေါ့နော်အဲ့တော့အပေါ်တစ်ပုံမှာလည်း10ဒုတိယတစ်ပုံမှာလည်း10ပေါင်းရတယ်နော်အဲ့လိုနဲ့လေကျွန်တော်ရတတိယတပင်ရောက်ပါလေဒီမှာရှိတဲ့တစ်ကဲဒီမှာရှိတဲ့6ကဲပြီးလို့ရှိရင်အလေတာတစ်လုံးကိုပေါင်းလိုက်ရဆိုရင်ပေါင်းချင်းပြီးလေတတိယတပင်ရောက်ပါလေ8ဆိုရင်ပေါင်းချင်းနဲ့စက်ပြီးတော့ဆွဲနေရမယ်ရနေရပါတော့နော်အဲ့တော့9လေးပေါင်းလိုက်တော့ပေါင်းချင်းပြီး9ရှိတယ်ပေါ့နော်ဒါဆိုပေါင်းချင်း8ပြောင်းဆိုရင်နောက်ထပ်ဝင်ပြရမယ်တစ်လုံးကတော့9ဆိုတဲ့ပုံအလေတိုင်းတစ်လုံးကိုလည်းဆင်းပြရမယ်ဆိုတော့တွက်ဆိုင်ပေါ့နော်အဲ့တော့9ထပ်အလေတိုင်းဆိုပြီးတော့ဆင်းနေဆင်းပြီးပြီနော်ဒီရတဲ့ပုံမှာလည်း6တောင်းပေါင်းလိုက်တော့ပေါင်းရင်9ရှိပြီလားဒီတော့ပေါင်းရင်ဆိုတော့10ဖြစ်အောင်လို့အလေတိုင်းညာက9အလေတိုင်းဆိုပြီးတော့ဒီလိုမျိုးလေးစဉ်းပြီးကြရမယ်နော်အဲ့တော့နောက်ထပ်တစ်ပင်မှာလည်းတော်တော်ကစားရမယ်အပြင်မှာဆွဲရတယ်ဒီ6ပေါင်းလိုက်တော့ပေါင်းရင်ဒီ9ရှိပြီလားဒီတော့ပေါင်းရင်10ဖြစ်အောင်ဆိုရင်အလေတိုင်းညာကပြစ်ဆိုတဲ့ပုံအလေတိုင်းတစ်လုံးကိုစဉ်းပြရမယ်ဆိုတော့တော်စားရန်ကိုထပ်လာပြီးတော့ဆွဲထားရမယ်နော်အဲ့တော့ကျွန်တော်ထိစီလိုက်ရပြီအလေတိုင်းလေးရလို့ဆိုတော့နောက်ပိုင်းတိုင်းကိုကြည့်မယ်နော်မလေးမှာကကျွန်တော်တို့ဒီမှာရှိတဲ့ခွန်6ကဲပြည့်ရထွက်လာမယ်အပိတ်တလုံးကိုတောင်းလုံးပေါင်းချင်းပေါင်းလိုက်တော့ဘာရလဲဆိုပေါင်းချင်းက8ဆိုတာပဲရပါလေဒီရတဲ့ပုံမှာလည်းဒီလိုပဲပေါ့နော်ကျွန်တော်ဒီမှာရှိတဲ့8နှစ်ကဲပြည့်ရထွက်လာမယ်အပိတ်တလုံးကိုပေါင်းလိုက်လို့ဆိုရင်ပေါင်းလို့8ဆိုတာပဲဖြစ်ပါလေအဲ့တော့ဒီတတိယတပင်ရောက်ကလည်း9ရဲ့ကျွန်တော်ရဲ့ဒီအပိတ်တလုံးကိုပေါင်းလိုက်လို့ဆိုရင်ပေါင်းချင်းက8ဆိုတဲ့ပေါင်းချင်းနဲ့ဆက်ပြီးတော့ပေါင်းရမယ်ရလိုက်ရမယ်ဒီတော့ခွန်6ပေါင်းတော့ပေါင်းချင်းဒီ3ရှိပြီလား3ရပြီလားပေါင်းပေါင်းရဆိုတော့10ဖြစ်အောင်အပိညာကဒီမှာဆိုရင်9ပိဆိုပြီးတော့ဒီလိုမျိုးဆင်းတယ်လို့ပေါ့နော်ပထမတစ်ခုမှာ3ထိပ်စီ9အလင်းတိုင်း9နောက်ပိနဲ့3 9 5ဒီမှာပေါ့နော်တစ်ခွက်ပထမတစ်ခုမှာထည့်ဆင်းနေတယ်ဒီရတဲ့ပုံမှာလည်းပဲ10နဲ့ပေါင်းလိုက်တော့ပေါင်းရ10ရှိပြီလားဒါကတော့ပုံမှန်ဆိုရင်10ပေါင်းလို့ဖြစ်နေမှာဖြစ်လို့အလင်းတိုင်းညာက10တလုံးအပိတ်ကဆင်းခဲ့ပြီတယ်ပေါ့နော်ဒီတော့ငါးထိပ်စီ9အလေးတိုင်း10နောက်ပိုင်းနဲ့ငါး9 10ဆိုရင်တက်ဖို့ကိုလည်းဒုတိယတင်မှာဒီလိုမျိုးစတာဖလာငါးခဲ့တာလေးပြပါခင်ဗျာဒါတော့ကျွန်တော်ရဲ့ဒီနောက်ထပ်ထိုးရမယ့်အပြင်မှာဆိုရင်9 9ပေါင်းလိုက်တော့ပေါင်းလို့က10ရှိသေးတာဘာမှမလို့တော့အဲ့တော့ငွေဝင်ပြရမယ့်အပိတ်ကတော့3ရဆိုရင်အပိတ်တစ်လုံးနဲ့စင်ပြရမယ်ဆိုရင်ကဆိုင်ပါနော်ဒါတော့တစ်ခါပေါင်းရတော့ဒီနောက်ထပ်တင်မှာဆိုရင်လည်း3ထိပ်စီ1အလေးတိုင်း3ရအပိတ်နဲ့3 1 3ရဆိုရင်တဲ့ပေါ့နော်မင်းဘာလဲဆိုရင်ဒုတိယတဲ့တစ်ခွက်ကိုစာဆိုင်ကနေမှာဆက်ပြီးတော့ပို့ထားတယ်ရထားတယ်ပေါ့နော်တစ်ဆိုင်လိုင်းလေးကိုလည်းပြပါလိမ့်မယ်နော်ဒါကျွန်တော်တက်ပြပို့ထားတာကတော့ဒီအချက်ကလေးနဲ့ပြောတော့ဗျာတောက်လျှောက်ပေးလာခဲ့တယ်ဝင်လာခဲ့တဲ့စာလေးကိုလည်းမင်းစီတော့အမြင်နဲ့အတိပဲပေါ့နော်ဒါတော့မင်းစီလည်းတဲ့ကိုစာဆိုင်လေးကိုကြည့်ရှုပြီးတော့ပေါ့နော်ကိုယ်ကစဉ်းစားဆုံးဖြတ်ပြီးတော့ဒီလိုလိုမျိုးတလုံးချိန်နေတဲ့ပြင်ယူတော့ပြီးတော့ဒါမဲ့ပေါ့နော်ဒီလိုထိုက်တဲ့ကဏ္ဍလေးကိုလည်းပြောကိုယ်ကျန်တဲ့လူတို့ကစားနေပါလေအကြိုက်မျိုးတွေမကျန်တဲ့တို့မကစားလို့ဆိုရင်ကြောက်သွားမှာပါခင်ဗျာ။အဲတော့ဆက်ကလေးတွေကျန်နေတဲ့ဆိုရင်ဒီဗီဒီယိုကိုမှန်လေးနဲ့ပြန်အောင်ဆွေးနွေးကြလို့ရပါတယ်။ဒီတော့ကျွန်တော်ကဏ္ဍလေးကိုထူးထူးလေးပဲဖြစ်ဖြစ်အခြားတော့မဲဆိုလို့ကျန်နေတဲ့ကဏ္ဍလေးကိုထူးထူးလေးပဲဖြစ်ဖြစ်ပေါ့နော်။မဲဆိုလို့ကျန်နေတဲ့ကဏ္ဍကိုမဆိုးတက်တဲ့ကလေးထူးထူးလေးဆိုရင်တော့ဒီဒီမျိုးလေးပြရဖလာနေတာမျိုးကိုတော့ဖိနေလို့ပြောစစ်ပါခင်ဗျာ။တက်တဲ့ပြီးတော့ကဏ္ဍများထူးထူးဆိုရင်လည်းဘာဝနံပါတ်က3989689689ဆိုတဲ့ဒီဘာသာဖုန်းနံပါတ်ကိုဖြစ်ပါတယ်။နောက်ပထမကလည်းနှိမ့်လေခွင့်ရပါတော့တနည်းနည်းနှိမ့်လေကျလာ50မိနစ်ကျော်လုံးထိုးဆိုလို့ရရှိတာဖြစ်တဲ့တော့ငောင်းပြလိုက်တော့ပထမကမဆိုင်ခင်မှာဘာသာဖုန်းနံပါတ်ကိုမမဆီလို့လည်းဆက်သွယ်ပြီးတော့စိတ်ချရင်းယူစာဖြင့်အယောစာနဲ့ဟိုင်းကြည့်ပိုင်းလို့မျိုးစိတ်ကြိုင်လေးလာနိုင်တယ်အယောစာနဲ့ဝေးကြည့်ပိုင်းနံပါတ်သက်ပြီးလေကိုယ်ဝင်နေတဲ့မှာအနေနဲ့လည်းနောက်မှမရှိတော့တဲ့ဖြစ်ဘုံပြစိတ်ချစာဖြင့်လည်းနော်လက်တော့အလုပ်ကံလေးရပါတယ်ဒီပို့ချလိုက်ခင်ဗျာဘာသာဖုန်းကလေးနဲ့လက်တော့အလုပ်ကံလေးရှိရဒီဒီကနေထိုးချင်တာဒီဒီကနေတင်ချင်တာဘာလို့လဲနော်ဒါကြောင့်လည်း messenger အားလုံးကိုလည်းဒီလိုမျိုးပြောပြလို့လည်းအားလုံးကိုအခက်ကြီးတော့ပြပြပါဗျာ။ဒါကြောင့်ဒီကလည်း messenger အားလုံးကိုဒီလိုမျိုးခြံရီးကနေလေးမှလည်းစောင့်ကြည့်လို့ဒီလိုဆီစမှာလည်းရရှိအောင်ဆီစမှာဒီတော့အားလုံးကိုပောက်ခွင်းနဲ့လို့ရရှိပါပါလို့အစီအစဉ်ကောင်းကောင်းမျိုးပါပါ့။ဆက်ဆံနေကြပါလို့ဆိုလို့ပေါင်းထားမှုပါလေခင်ဗျာ။ဒီစီကြမ်း messenger ဒီကြောက်စီတိုင်းအားလုံးကိုလည်းကြည့်ကြည့်ပါလေ။အားလုံးအားလုံးအစီအစဉ်ကောင်းကောင်းကြပါစေခင်ဗျာ။